ကိုလုံးနေတဲ့လုပ်ငန်းတစ်ခုအောင်မြင်တိုးတက်ခြင်းနဲ့ဆိုလို့ရှိရင်လူနေနေရဟန်းနေနေဒီငါးရက်တိုင်းလုပ်မယ်ဆိုပြေချောင်းပေါ့တနေ့နေ့တစ်ချိန်ချင်းအောင်မြင်နိုင်ပြီးတက်တယ်တဲ့နံပါတ်1စီရကာလဘာဝနာချိန်ကြလောက်ကနားလည်အောင်ပြောရရင်ဇွဲရှိရဘာပဲလုပ်လို့ဘုန်းကြီးဆိုလည်းဘာလုပ်လဲစာသင်လိုက်လုပ်လားအချာဘုန်းကြီးလုပ်တာတရားဟောချိန်ကြလို့တော့ practice ရရရှိတော့ skill ဖြစ်သွားရရလို့တော့ဘယ်နေမှုရှိတာတရားဟောများဟောမှာအကရာတိကာကြီးတက်လာဟောတက်လာစာချမှာဒီနေ့စာဝါချတယ်နောက်နေ့ဒီချက်ပို့ပြီးတော့အဲ့ဒီစာဝါကိုကျင်ညက်သွားနောက်တစ်ပြန်မြောက်နဲ့ပို့ပြီးတော့ကျင်ညက်လူလောကဒီလိုပဲပေါ့ဈေးရောက်တာဘာလို့စာရောက်တဲ့ဈေးကတိတ်ရောက်တော့မဟုတ်ဘူးတွေးပေါ်တော့များစားပြန်ရလို့သလားတိုက်ဆောက်တာဘာလို့တိုက်တာလဲအဲ့တော့အချင်းကြာလုံးလိုက်ပြီဆိုလို့ရှိရင်ဘုတော့အဲ့တော့နံပါတ်1အနေနဲ့စီရကာလာပေါ်ရွေးရှိရှိလောက်ကလုံးနေတဲ့အချိန်မှာရွေးလျှော့ခြင်းနဲ့ချိန်မျိုးတွေကြုံရတို့ပဲရွေးရှိရမယ်ရွေးရှိရမယ်နံပါတ်2ဒီရံကရာပေါ်လာတဲ့စစ်ဆက်လုံးတာအလုံးတစ်ခုကိုလုံးလို့ရှိရင်ပြီးရောမလုပ်ရဘူးဘုန်းကြီးတွေသင်တွေတရားဟောတဲ့နေရာမှာကျွမ်းပြနေမယ်ဘသူကိုချစ်ခဲ့ဆုံးလားချစ်ခဲ့ဆုံးလားမင်းနဲ့မယ်ပဲခုဒီကြောင်ရမ်းထားပြည့်မိတီလာကလောနဲ့အောင်လန်းကနေရောင်ရှင်မျိုးတဝိုက်ကတောင်းတန်းလာတယ်ပေါ်မင်းနဲ့လောကစပွားလို့လည်းကိုလုံးတဲ့အလုပ်ကိုရောင်းဝယ်ရေးပဲဖြစ်ဖြစ်ကိုဆောင်မှုပဲဖြစ်ဖြစ်စစ်ဆက်လုံးမယ်ဆိုလို့ရှိရင်ဒီကွာဒီသွေးရှိတဲ့အလုပ်နဲ့တခုဖြစ်တာအဲ့တော့ကြောင့်နံပါတ်1ဒီတယ်မရပါဘူးစစ်ဆက်လေးလုပ်ရမယ်တဲ့နောက်တစ်ခုနံပါတ်3နိရဝတိတာဘာဝနာနိရဝတိတာဆိုတာကတောင်းစီအောင်လုပ်ခိုင်းတာတဏ္ဍာနဲ့တစ်ခုမှမကျွင်းကြံရလေအောင်လုပ်ခိုင်းတာအဲ့လိုလုံးမယ်ဆိုရင်လည်းပဲကိုယ်အလုပ်တစ်ခုဟာတောင်းစီနေတဲ့အတွက်ကြောင့်ဘာမှမရှိတော့ကိုကတော့တတိထားမှာဝိရိယဆက်ရမှာတတိဆက်ရမှာပညာဆက်ရမှာပြီးလို့ရှိရင်တက္ကိစ္စဘာဝနာတဲ့တက္ကိစ္စဘာဝနာဆိုတာကိုလုံးနေတဲ့အလုပ်ကိုရေရိုးတည်တည်လေးလေးဆဆတန်ဖိုးထားပြီးလုပ်ရကိုလုံးနေတဲ့လုပ်ကိုမှတန်ဖိုးမထားရင်ဘာတန်ဖိုးကိုတန်ဖိုးမထားတဲ့အတွက်ကြောင့်ဒီလုပ်ငန်းကိုအာရုံစိုက်ပြီးလုပ်နေမှာပြပြချာချာမလုပ်ဘူးရရမလုပ်နိုင်နောင်ရရမှာတက်တည်ရတာနဲ့ဘူတာမာပြီးသွားရမြရထားငယ်အခက်ခဲကြုံလာတော့တက်တည်တကယ်အားနဲ့မင်းမရှိတော့လူတွေလည်းမမျက်စိတငယ်နားတငယ်တိုက်ခန်းလေးတစ်ခုထဲမှာမနဲ့ထီလဲကားတယ်ငါတို့တောင်ပေါ်ရွာလေးတွေကိုလည်းပတ်ကြည့်ခဲ့ကြတယ်အထီးကျန်တော့နဲ့မင်းတို့အဖို့ဆိုပြီးခွေးလေးတစ်ကောင်ပေးခဲ့တာရောမှတ်မိရမလားကွယ်ဘဝတွေမပြတ်တော့ဖက်ဖက်ကချက်တဲတဲ့ဂျာကကိုကတီထောင်နေရတော့တခါတလေလည်းကိုတန်နေရမှုန်တိုင်းတစ်ခုလုံးနီအောင်နေထားကြော်ဒီတန်ရောစင်ဒီမြစ်တာတွေကဒီကဘာမြေဆုံးထိကိုချီနှောင်စေသားပေါ်ငါတို့အသက်တွေမမီအောင်ရှင်ရတော့တန်နေရတဲ့မှာဘယ်ဘဝရောက်ငါနာနာကကြီးကြောင်နေကြတော့ဒါငါမင်းကိုချစ်ခဲ့သမျှငါဘဝတစ်လျှောက်လုံးစာဖွက်ထားသမျှတွေပဲမင်းတည်တဲ့တိုင်းပဲပေါ်ချီဖက်ဟာရင်ဘက်ကမပါပဲပါစဖျားကနေမကြွယ်နောက်ဆုံးတနေ့မှာငါတို့နှစ်ယောက်တယောက်ကိုတယောက်ပြန်လည်ကိုပြတ်သားရလိမ့်မယ်ငါမင်းကိုစိတ်ချလက်ချလို့ဒီကဘာကြီးတဲ့ကနေထွက်သွားပြရစေကွယ်အားလုံးချင်းလေးတစ်ပုံကိုဖန်တီးပေးခဲ့တယ်ဟိုကိုစဝိုင်းတီတင်များတည်လို့ကျဲများတည်စေကွယ်မင်းတို့လာဆုံးချင်းလေးတစ်ပုံကိုဖန်တီးပေးခဲ့တယ်ဆောင်းခုငါများတဲ့ဒီချစ်ချင်းတရားကိုခံစားမိလိမ့်မယ်မင်းတို့လာဆုံးချင်းလေးတစ်ပုံကိုဖန်တီးပေးခဲ့တယ်ဟိုကိုစဝိုင်းတီတင်များတည်လို့ကျဲများတည်စေကွယ်မင်းတို့လာဆုံးချင်းလေးတစ်ပုံကိုဖန်တီးပေးခဲ့တယ်ဆောင်းခုငါများတဲ့ဒီချစ်ချင်းတရားကိုခံစားမိလိမ့်မယ်
ဘသူမှမသိလေဒီလူစုပ်ပတ်မှချစ်ဟာရက်ဒီတကူတကရှိမြဲရဲ့ဒါသမှုတရားနဲ့ချီတဲ့ຫນွေကိုအော်ဟစ်ခဲ့တဲ့မြနိုင်ချင်းခဲ့တဲ့မြတူးဆွမ်းမိစေကိုဖွက်ထားခဲ့တဲ့ချစ်ချင်းတရားကိုခုံးမသိတယ်ဒီကဘာကြီးထဲမှာတက်ရှင်ရတာမထိုးရသေးတယ်ရဲ့မင်းကိုတဆုံးရှုံးရရင်ယူရကြီးရဲ့ကွယ်ကိုတကယ်ယူရကြီးရဲ့ကိုကယူရကြီးရဲ့ကွယ်ကိုယ်ခေါင်းမဝင်တော့လဲချစ်ကျောင်းမဖြစ်ဘူးပြင်ပါတော့ပါ